အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ကဒီဒက်စက်တော့ပေါ်မှာအိုင်ကွန်တွေကိုဒီလိုမျိုးဘေးမှာပေါ့နော်CCE လေးထားတဲ့မျိုးပြပြချင်တယ်အဲ့ဒါဆိုတော့လလမေးတဲ့မက်ဆေ့ရီလေးရှိတယ်ပေါ့နော်ဒီလိုမျိုးလေးဒီအိုင်ကွန်လေးတွေကိုဒက်စက်တော့ပေါ်မှာပြင်ကျင်းနေအောင်မလုပ်ချင်ပဲနဲ့ပေးနာလေးမှာပေါ့နော်CCE လေးထားချင်တယ်အဲ့ဒီမက်ဆေ့ရီတွေဒီနေ့မှာကျွန်တော်ရော့ကက်.တော့တုံးလေးက
ဒီနေ့ကျွန်တော်တို့ရဲ့ဒီဗီဒီယိုလေးမစတင်ခင်ကျွန်တော်ရဲ့ YouTube channel လေးကိုဒါ subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲ့ဒါဆိုတော့ကျွန်တော်နဲ့အတူတူလိုက်လုပ်ကြည့်အောင်မိတ်ဆွေဖုန်းဆော့ဝဲပိုင်းဆိုင်ရာအားနည်းနေပါသလား ဒါဆိုရင်ဒါအခုကျွန်တော်ပြနေတဲ့စခရင်ကကြတော့ရော့ကက်ဒော့မတွင်ရသေးတဲ့ကွန်ပျူတာတစ်လုံးပေါ့နော်ရော့ကက်ဒော့မတွင်ရသေးတဲ့အတွက်ကျွန်တော်ရဲ့ကွန်ပျူတာရှော့ကက်တွေကဒါဒက်စက်တော့ပေါ်မှာထားရတယ်အဲ့ဒါဆိုတော့ဒီမျိုးနည်းနည်းအမြင်ရှုပ်နေတယ်မိတ်ဆွေတို့မကြိုက်ဘူးဆိုတော့မိတ်ဆွေတွေရဲ့အတွက်ပေါ့နော် ကျွန်တော် Google ရောက်ပြီဆိုရင် ROCKET.co.nz ရော့ကက်ဒီโอซีเคအီဒီရော့ကက်ဒီโอซีเคတော့ပေါ့နော်ရော့ကက်ဒေါ့ဒေါင်းလုဒ်ဆိုပြီးတော့ကျွန်တော်တို့ရှာလိုက်မယ်အဲ့ဒါဆိုရင်ဒီဒီဝက်ဘ်ဆိုက်ဒီကမဟုတ်ဘဲနဲ့ပေါ့နော်ဒီမှာ ဖိုင်တချက်စေးဖလုတ်မယ်အဲ့တော့ဒေါင်းပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒေါင်းလုဒ်ထဲပဲတချက်သွားကြည့်လိုက်မယ်နော်ဒေါင်းလုဒ်ထဲမှာဒါ rocket.to3935လေးဝင်နေမှာအဲ့ဒါဆိုအဲ့ ကလာချင်းသွင်းတဲ့မိတ်ဆွေတွေအတွက်ကတော့ထုတ်လိုက်တာကောင်းတယ်ပေါ့နော်နက်စ်နဲ့ပဲသွင်းပေးလိုက်မယ်အဲ့ဒါဆိုတော့ဒီ ใจเดนนี่เนี่ยဝင်ပေါ့เนาะใจเดนนี่เนี่ยဝင်စတင်နဲ့ရောက်မယ်စတင်နဲ့ရောက်ပြီဆိုရင်ကျွန်တော်တို့စချိန်တင်တာလန်ဂွေ့ဂျ်ပေါ့เนาะလန်ဂွေ့ဂျ်မှာအင်္ဂလိပ်ထားတင်တယ်ပြီးရန်စတာတဲ့အမန်ဂျစ်ချစ်ထားတင်တယ်အဲ့ဒါမှာကျွန်တော်တို့ကဒီဒေါ့ကပြင်ပြင်ဖွင့်စရာမလိုဘဲနဲ့စတာတပ်တိုင်းမှာလာလာပွင့်နေမှာပေါ့เนาะတခြားကြီးကတော့လော့အိုက်တန်ကျွန်တော်တို့လော့တွေပဲခတ်ထားလို့ရ
Yavi. Being general, sweater genetic software, you go. Detail sweater Lujam. The metalmo sweater lu yaw, pulu, delu yaw, conagena lock and me dore at Dravano. Law ideally, a man jipsha will keep you and be lame. Rama general duma. Sweater lu yame. Da dip twin lu yame, bono. Sweater dip twin. The Alamo program leader, the Kujin doing a yard, the Munaku lausa la bile yare, and Lingaku lausa la bile yare, no? Doing a tazo amyai pietoi. How we know? The Alamo amyai pietoi is in general the position leader chess setting change. Rightly, dot setting emma. Generally, ama icon shime, position shime, style shime, behavior shime, about shime. As a general, the general setting change is raw icon ma the chama chain the you. Position leadership ji ao position a jaro di screen ye position bo no di apo yi ma tha ma la button out ma bo no di ho mass os de lo bo no mass bo de lo out ma tha ma la to ma ho right bo no jano sin no right ma tha le right b ma tha ma la bo no pi yin all the way on top normal all the way button tong khu ywe lo ya de so all the way top ka jaro taim ma jai da software de khu khu tong ni le so yin the gum a pound all bono, a boy, my dead bonny. Simply last or my pew bono.
ajang jono roga liya ani tha ma all the way top the all the way button tha ra kaung ne ara ma ko software tou ni le so yin di ma la ma paw u bon no ko software to khu full screen ne tou ni le so yin la paw ma ma hou ba u aw ma be chaung ni ma bon no di ma software ye aw ma chaung ni ma window ye aw ma button tha lai de atwa bon no all the way button tha lai de atwa di software ri full screen tou ni ye chin ma naw she ma phit daw bon no di kaung ye la ma paw daw ไอ้ the chat of micro mic เดนอกแท้เราดรอตเซตติ้งอ่ะไอคอนนี่แหละไซส์ป่ะเนาะไอคอนเนี่ยเอาเราตั้วละมั้ยอะคือเราดาซอฟต์แวร์เนี่ยแท้ดาม้าตั้วတော့ดรอตเซตล่ะဆိုရင်မဆန့်ဘူးเนาะดรอတ်မဆန့်တော့အဲ့တော့မဆန့်တဲ့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဒီไอคอนนี่ရယ်ไซส์ကိုတစ်ချက်သေးချရမယ်တော်တော်သေးအောင်ဒီလုပ်လို့ရတယ်ဒါတော်တော်သေးသွားပြီအဲ့တော့ကိုယ့်ရယ်ไซส์ကိုတစ်ချက်ကြည့်လိုက်ပေါ့เนาะ size လေးကိုတစ်ချက်ကြည့်ပြီးတော့အသစ်တွေထက်ထဲကျင်နေဆိုရင်ထဲလို့ရပါတယ်ပြီး size ပြီးရင်ကျွန်တော်တို့ဒီအမှာဘော်ဘော်လေးပါဖလက်တို့ပါတော့လက်သွားရင်ပေါ့နော်ဘယ်လိုတက်လာမလဲပေါ့ဖလက်အနေထားနဲ့တက်မလားဒါလိုမျိုးအချောင်းလေးနဲ့တက်မလားဘော်ဘော်အနေနဲ့ပေါ့နော်အလုံးလေးနဲ့တက်မလားဒါမျိုးနန်းပေါ့နန်းဆိုရင်လက်သွားရင်ဘာမှဒီ animation မရှိဘူးဆိုတော့မိုက်တော့မမိုက်ဘူးနန်းကျွန်တော်တို့ဒီဘော်ထားများတယ်ပေါ့နော်ပြီးဇုံးတွေပါရှောက်ချိန်လို့ရတယ်အဲ့တော့အဓိကမကြောက်ဘူးပြီးရင်ပိုဇီရှင်ရခုနကတော့စကရင်ပိုဇီရှင်ရှိမယ်အော်လိုဝေးဘတ်တန်တွေပါရှိမယ်ပြီးရင်စင်တာပေါ့နော်အပေါ်နည်းနည်းရောက်စေချင်လားအောက်ကိုရောက်စေချင်လားသို့မဟုတ်အလေတက်တက်ပေါ့နော်ဇီရိုမှထားမလားအဲ့လိုမျိုးထားလို့ရတယ်ပြီးရင်ဒီကောင်ကိုဟိုးအောက်ကိုငုံနေ
လောကမပေါ်ဘူးပေါ့နော်အော်တိုဟိုက်ထားလိုက်မယ်ဆိုရင်လာလာချင်းဆိုရင်လောကမပေါ်ဘူးလက်လေးသွားလိုက်မှလာပေါ်လက်လေးဘေးကိုသွားကက်လိုက်မှပဲလာပေါ်အပို့ပြီးတော့ကိုရှင်းနေပေါ့နော်အန်ကွန်းနေလောကကိုဖြောက်ထားလို့ရတယ်အန်ကွန်းနေလောကဖြောက်ထားလိုက်ပြီးပေါ်အောင်လုပ်လို့ရတယ်ဒီတော့အဲ့ဆိုကျွန်တော်ခုနလောက်အိုက်တမ်ကိုအမှန်ကြီးချက်ထားတယ်ဆိုရင်ဒါဘေးကြီးဆွဲလို့မရတော့ဘူးနော်ပြီးရင် အော်တိုဟိုက်အမှန်ကြီးကဒီမှာလည်းဖြုတ်တက်လုပ်လို့ရတယ်ဆိုတော့မဆိုးလောအိုက်တမ်ကိုကျွန်တော်အမှန်ကြီးဖြောက်ပြီးအိုင်ကွန်နေပြန်ဆွဲထုတ်မယ်အဲ့ဒါကျွန်တော်တို့အိုင်ကွန်နေအကုန်လုံးပေါ့နော်မိတ်ဆွေတို့ခုချင်းစီမထဲခြင်းဘူးအကုန်လုံးကိုထည့်စီထည့်ခြင်းနေစင်ရှာတယ်အရင်ကအိုင်ကွန်နေကိုမိတ်ဆွေတို့ဒီဖိုရာတစ်ခုတည်းကိုအရင်ဆုံးကက်နေပေါ့နော်ဖိုရာတစ်ခုတည်းကိုကက်နေ
So shortcut the delay mula mi no ribet bilai, no. Shortcut kah balu laser, delay mula udah kau ni, no. Tlu mula ribet halai dah. Icon ni, tadi muiye icon ni yo fura tu kuda mat halai. Muiye icon ni yo fura tu kuda mat hal broma, jenaruh. So twin lagi, no. Kau icon di kau ni nanti di tu cuhari, pihatori. Okay, no. Rasa ini tlu mula, jenaruh ye kumtareka. Software itu, icon itu, dorai ma, thani bano, thabio nene setting kali ni tu jono jine, pilihan jin pilih, rasa tu cha setting ni wa ilam mesti tu show kali tu cha ni, show mesti ud, kau ni arah design li di bano, design lawa mete jine tu, blank bano, blank tu lawa, design, teja malu pin pare found di found kalari share lori echo, dah mesti tu design, show biro cing tu cha ni. Alam itu tengah jenis misteri dari ini macam apa video ni lebih lagi cepat pare. Rasro di video ni kalau tahu bahwe misteri alam be begin langsung jawab si be safe. Huh, ha tengah jam baru main ni arom. Soalnya main tengah jam luka tengah jam ya. Nau lah ada mi account ni baru le. Tapi jual lori mana yang nau gua. He, ho lah. Dali mea kwa, CRTTA thong tha re mi kong loss lusin kru su re kru li si re li. Aitha ma ting an za de go video re na xin pia pita ra kwa. Nga dang a jen la wien biro tato li xin pia de ting e jen ye. Di po si e ao ma ling liu nai biro, pa ting an za re ting tha le su ra. Wien ji lai do ting e jen. Me sima pi pia ni re a pai ni pai, wien li la po kwa.
ဧကွာလမ်းညွန်ပေးလို့ကျေးဇူးပါတငယ်ချင်းအားငါအခုပဲကြည့်ပြီးတော့ group join လိုက်တော့မယ်ဟုတ်တယ်တငယ်ချင်းကိုရိုနာကာလဆိုတော့အိမ်ထဲကနေအိမ်ပြင်ထွက်စရာမလိုပဲနဲ့ update သင်ကန်းစာတွေကိုလေ့လာလို့ရအောင်စီစဉ်ပေးထားတယ်လို့ပြောတယ် update သင်ကန်းစာတွေတင်မကောက်ဘူးเนาะအခြေခံသင်ကန်းစာ video file တွေလည်းပါတယ်ဟာနောက်ပြီးဈေးနှုန်းကိုလည်းအကုန်လုံးအဆင်ပြေအောင်ကွာ9000ကနေ2000ခွဲထိချပေးထားသေးတယ်တငယ်ချင်းမင်းဘာလို့စောင့်နေမှာလဲကွာအခုပဲဆက်တွယ်ပြီးတော့ဝင်လိုက်တော့